မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အော်တိုဘာလ12ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအမှုကဒီနေ့သတင်းတွေတဲမှာတော့စကိုင်းတိုင်းဝက်လန်းမြို့နယ်လာတော့ရွာကရဲစခန်းကိုကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတော့တိုက်ခိုက်ခဲ့လို့ရဲတပ်သား9ယောက်နဲ့ကာကွယ်ရေးတပ်ဘက်က1ယောက်သေဆုံးသွားပါတယ်။ခရနီပြည်ဖားဆောင်မြို့နယ်အတွင်းစစ်ကောင်စီရဲ့စစ်ကြောင်းတိုက်ခိုက်ခံရပြီးစစ်ကြောင်းမူဗိုလ်ကြီးအဆင့်ရှိသူအပါအဝင်6ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီကကျင်းပဖို့ပြင်ဆင်နေတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲအပေါ်ကချင်လူလက်ရဲ့အဖွဲ့ KIO ကဘယ်လိုမျိုးရှုမြင်ထားပါသလဲဆိုတာနဲ့တော်လန်ရဲ့နှစ်နှစ်ခွဲကျော်မှချင်းပြည်နယ်တဲကတော်လန်သူတွေပြည်သူတွေဘလောက်များများအသက်ပေးလူလိုက်ရပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစကိုင်းတိုင်းဝက်လက်မြို့နယ်လာတော့ရွာကရဲစခန်းကိုကာကွယ်ရေးတပ်တွေပူးပေါင်းပြီးတိုက်ခိုက်ခဲ့လို့နှစ်ဖက်အပြန်အလန်တိုက်ပွဲဖြစ်ပွားခဲ့ပြီးရဲတပ်သား9ယောက်သေဆုံးပြီးတော့ကာကွယ်ရေးတပ်ဖက်ကလည်း1ယောက်သေဆုံးခဲ့တယ်လို့ဝက်လက်ကာကွယ်ရေးတပ်ဖွဲ့ဝင်တဝန်ရှိသူကပြောပါတယ်။အောက်တိုဘာလ10ရက်နေ့ညနေ6နာရီချိန်လောက်တုန်းကဝက်လက်မြို့နယ်မန္တလေးရွှေပိုကာလမပေါ်မှာရှိတဲ့လာတော့ရွာကရဲစခန်းကိုကာကွယ်ရေးတပ်တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တာလို့တိုက်ပွဲကိုဦးဆောင်တိုက်ခိုက်ခဲ့တဲ့0ပျောက်ကြားတပ်ဖွဲ့ကပူတက်ကြီးကပြောပါတယ်တိုက်ပွဲဖြစ်ပွားချိန်3နိုင်ကြာခဲ့ပြီးတိုက်ပွဲတွင်မိုးရွာတွင်တာကြောင့်စခန်းမသိမ်းနိုင်ခဲ့ဘူးလို့သူကဆက်ပြောပါတယ်တိုက်ပွဲတွင်ကြဆုံခဲ့ရတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာစားတောင်မိုးကျူကာကွယ်ရေးတပ်ဖွဲ့တွေဖြစ်ကြတယ်လို့ဆိုပါတယ်တိုက်ပွဲဖြစ်ပွားခဲ့နောက်ပိုင်းမှာလည်းရွှေပိုမြို့ကအမရှေစစ်စင်ရေးလက်ချင်းရေးတပ်ကအင်အားတရာကျော်ပါတဲ့စစ်ကား3စီးနဲ့စစ်ကူရောက်လာတယ်လို့ဝက်လက် information network ကတဝန်ရှိသူကပြောပါတယ်ဝက်လက်နယ်မန္တလေးရွှေပိုကာလမှဘေးမှာရှိတဲ့လတော်ရွှေကျင်ကြီးကန်တောင်ရွာကြီးကန်မြောက်ရွာရေထွက်မြောက်ကျိုးစတဲ့ကျေးရွာတွေကဒေသခံ 9,000 ကျော်ခန့်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်ခရီးကရနီပြည်ဘောလက်ခဲခရံဖာဆောင်မြို့နယ်ခုံးဟန့်ရွာနာကိုအင်အားတရာဝင်းကျင်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာတိုက်ခိုက်ခံရပြီးတဲ့နောက်သုံးပွင့်ရှိစစ်ကြောင်းမှုတယောက်အပါအဝင်6ယောက်သေဆုံးသွားတယ်လို့ကရနီတော်လန်ရေးသတင်းအရင်းမြစ်တွေကပြောပါတယ်ဖာဆောင်မြို့နယ်အခြေဆိုင်တပ်မငန်းငါလက်အောက်ခံခြေလင်တပ်ရင်းတွေဖြစ်တဲ့ခမရ134ခမရ135တပ်တွေကိုရင်းဒေါ်လာရဲ့အင်အားစုတွေကစီးကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဖာဆောင် PDF ပြန်ကြားရေးတာဝန်ခံတယောက်ကပြောပါတယ်အခုလ4ရက်နေ့မနက်ကတိုက်ပွဲထဲမှာစစ်ကောင်စီတပ်ရဲ့ MA1 တလက် MA2 တလက် MA3 တလက်စုစုပေါင်းတနက်3လက်နဲ့ခဲယမ်းဆက်ဆက်ပစ္စည်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဖာဆောင် PDF ကထုတ်ပြန်ပါတယ်တိုက်ပွဲဖြစ်ပွားနေချိန်အတွင်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့အကြိမ်ရေ20လောက်ပစ်ခတ်ခဲ့ပြီးလေကြောင်းကနေလည်းနှစ်ကြိမ်တိတိတိုက်ခိုက်မှုကြောင့်ကလလတရဲ့တပ်ဖွဲ့ဝင်တယောက်ကြဆုံးခဲ့တဲ့အပြင်နှစ်ယောက်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီရဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုကြောင့်အတက်ရှင်ကြံရစ်ခဲ့တဲ့မုံလန်ခတ်စစ်ပေးဆောင်စခန်းကစစ်ပေးဆောင်ပြည်သူ600နီးပါးအရေးပေါ်ကူညီလိုအပ်နေတယ်လို့စစ်ဆောင်ရေးကူညီပေးနေသူတွေနဲ့လူခွင့်ရေးအဖွဲ့တွေကပြောပါတယ်ကချင်ပြည်နယ်လိုင်စာမြို့နယ်နမိုင်လောက်ဝေးတဲ့မုံလန်ခတ်စစ်ပေးဆောင်စခန်းကိုစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်စခန်းအတွင်းရှိကလေးတငယ်အပါဝင်အရက်သားပြည်သူ26ယောက်သေဆုံးခဲ့ရပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုတွေကြောင့်အိမ်ထောင်စု133စုရဲ့အိုးအိမ်တွေပျက်စီးဆုံးရှုံးခဲ့ရပြီးမုံလိုင်ခတ်စခန်းမှာအသက်ရှင်ကျန်ရစ်ခဲ့တဲ့စစ်ပေးဆောင်ပြည်သူ600နီးပါးအတွက်အရေးပေါ်ကူညီတွေလိုအပ်နေတာဖြစ်ပါတယ်။ကချင်လူခွင့်ရင်ဆောင်ကြည့်ရဲ့အဖွဲ့ကိုချက်ကတော့မုံလိုင်ခတ်စစ်ပေးဆောင်တွေဟာတခြားနေရာမှာပြောင်းရွှေ့ခိုလုံနေရတာမို့နေထိုင်ဖို့အဆောက်အုံနဲ့အစာအတောက်လိုအပ်ချက်ရှိတယ်လို့တာဝန်တိုင်းကိုပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ထုတ်ပြန်ချက်အရမုံလိုင်ခတ်စစ်ပေးဆောင်စခန်းတိုက်ခိုက်ခံရမှုကြောင့်စစ်ပေးဆောင်စခန်းအပြင်စတင်ကြောင်းမူကြိုကြောင်းနဲ့ဘုရားကျောင်းတကြောင်းစီအပါဝင်အရက်သားတွေရဲ့အိမ်တွေပျက်စီးဆုံးရှုံးခဲ့ရတယ်လို့သိရပါတယ်
ဆဲအုပ်ချုပ်ရေးကြေညာထားတဲ့မွန်ပြည်နယ်ရင်းမြို့မြတီတာစီအနီးမှာတော့အော်တိုဘာလ10ရက်နေ့မနက်9နာရီအချိန်လောက်ကအုပ်ချုပ်ရေးမှူးတယောက်တနက်နဲ့ပြစ်ခတ်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။ရင်းမြို့အောင်မြင့်တာရက်ကွက်အုပ်ချုပ်ရေးမှူးဖြစ်တဲ့ဦးအေးလွင်ဟာနေအိမ်ကနေဆိုင်ကယ်နဲ့တယောက်တည်းထွက်လာတဲ့အချိန်အမည်မသိတနက်သမားတွေကဆိုင်ကယ်နဲ့လိုက်လာပြီးအနီးကတနက်နဲ့ပြစ်ခတ်ခဲ့တာဖြစ်ပါတယ်။တနက်နဲ့ပြစ်ခတ်ခံရတာကြောင့်အုပ်ချုပ်ရေးမှူးဦးအေးလွင်ဟာကြောကုန်းနဲ့ဝမ်းပိုက်တွေမှာကြီဖောက်ဝင်တရားတွေရရှိခဲ့ပြီးစိုးရင်ရတဲ့အခြေအနေတွေကြောင့်ရေးဆေးရုံကနေမော်လမြိုင်ဆေးရုံကိုပြောင်းရွှေ့ကုသထားရတယ်လို့ဒေသခံတွေကဆိုပါတယ်။ပြည်သူ့စစ်ကောင်းဆောင်လည်းဖြစ်တဲ့အုပ်ချုပ်ရေးမှူးဦးအေးလွင်ကိုရေးမြို့နယ်အခြေစိုက်တော်လင်ရေးတပ်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ရေးဘလူးအဖွဲ့ကပြစ်ခတ်ခဲ့တာဖြစ်တယ်လို့ရေးဘလူးအဖွဲ့ကောင်းဆောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားပါတယ်။ပြစ်ခတ်ခံခဲ့ရတဲ့ဦးအေးလွင်ဟာအုပ်ချုပ်ရေးမှူးဖြစ်လာတာ9လကျော်ပဲရှိသေးတယ်လို့စစ်ကောင်စီကအားကိုးရတဲ့အုပ်ချုပ်ရေးမှူးတယောက်ဖြစ်တယ်လို့ဒေသခံတွေကပြောဆိုနေကြပေမဲ့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ပြီးသွားလုပ်ငန်းဟာကိုဗစ်ကပ်ရောဂါနဲ့အာဏာသိမ်းကာလနိုင်ငံရေးရိုက်ခတ်မှုတွေကြောင့်ကျဆင်းခဲ့ရပါတယ်။လာမယ့်ခီးသွားရာသီမှာလည်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်ရဲ့ခီးသွားလုပ်ငန်းတိုးတက်မှုမရှိနိုင်ဘူးလို့မွန်ပြည်နယ်ခီးသွားလုပ်ငန်းလုပ်ကိုင်သူတချို့ကသုံးသပ်ပြောဆိုထားတာကိုမိဂျေစီကနေစူးစီးတင်ဆက်ပြီးသွားမှာပါရှင်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်အတွင်းလုံခြုံမှုဆိုင်ရာအာဏာတာပြည်သွင်းပြည်ပဧည့်သည်တွေကိုစစ်ဆေးကန့်သတ်မှုများတာနှက်ဆက်ဖြတ်ကျော်ခွင့်ပိတ်ထားတာတွေကြောင့်တိုးတက်မှုမရှိနိုင်ဘူးလို့ခီးသွွားအလန်ညွန်တူကဆိုပါတယ်။သူတို့ကတော့လမ်းကြောင်းတွေပေါ်ဆောင်ပေးတယ်လို့ခေါ်တော့ပေါ့ပြောနေတာ။ဒီနေ့ဆိုင်အလိုက်ကိုသူလမ်းကြောင်းတွေပေါ်ဆောင်ပေးတယ်ပေါ့ကျွန်တော်နားလဲတာတော့မုံပြင်းနေနဲ့ကရင်ပြင်းနေတော့ကျွန်တော်အဓိကတိုင်တော့လေ။အဲ့ဒီနှစ်နယ်တော့နားလဲတယ်။ဒါပေမဲ့ဘလို့ပဲပေါ်ဆောင်ပေးတယ်ဟိုလုံခြုံရေးပိုင်းပေါ့လုံခြုံရေးပိုင်းမှာကျွန်တော်တို့သွားလာလို့တိတ်မကောင်းကျွန်တော်တို့ဟိုတထိတ်ထိတ်ပေါ့နော်သွားတော့သွားခြင်းတယ်ပေါ့စိတ်ဖြစ်ဖို့ပဲကျွန်တော်တို့ကဦးစားပေးရဖြစ်တယ်စိတ်မဖြစ်တော့ဘူးဆိုတော့ကျွန်တော်တို့ကရပ်ထားပြီးတော့ထားမလို့ဖြစ်နေတယ်လာမခီတော့ရသည်အတွက်မြောက်ဒီနေဆက်ပေါက်ကိုလွတ်လွတ်လပ်လပ်ဖွင့်ပေးရန်တမကစရောက်ဗီဇာနဲ့လည်းပြည်ပဧည့်သည်တွေကိုဝင်ခွင့်ပြုစီလိုပြီးလုံခြုံစိတ်ချစွာဝန်ဆောင်မှုပေးနိုင်ဖို့မျှော်လင့်မိတယ်လို့လည်းသူကဆက်ပြောပါတယ်မော်လမြိုင်မြို့ဟိုတယ်လုပ်ငန်းရှင်တူကတော့ခီးသွောလုပ်ငန်းအခြေအနေကိုအခုလိုတုံ့သက်ထားပါဗျ။အဲကလုံးမေဆေးအန်တရာအပေါ်ဒီကောကတဲ့တောက်လုံးဦးမန်းနေမလဲဒီနေ့တည်းထဲမှာလည်းခီးသွောလှည့်လည်တဲ့ရှိနိုင်မှာမဟုတ်သေးဘူး။လောင်ချောင်ရေးကြောင်းလည်းပါတယ်။စီပေါ်ရေးကလည်းအရင်ကြီးကောင်းနေမှာမဟုတ်ဘူးလေ။ကျွန်တော်တို့တောင်လုပ်ငန်းလှည့်ပတ်နေပေမဲ့အမျက်မရှိပဲရတဲ့လောက်တော့နေတယ်။ဖျားဖူးနေရဖြစ်တဲ့ကြိုက်တူဟိုတယ်ဒီမှာတောင်လူမရှိဘူး။ပတ်တဲ့ကိစ္စကတည်းကဘာသာပရောမူလေအဲကောတည်းအဲမတော်ကိုဗစ်ကာလမှာစပြီးခီးသောလုပ်ငန်းမလဲပတ်နိုင်တာကြောင့်ခီးသောလုပ်ငန်းကိုမိခိုနေရတဲ့အဲ့လန်းညွန်ကိုက်တွေခီးသောကားလုပ်ငန်းတွေလက်မှုလုပ်ငန်းတွေနဲ့ခီးသောအေဂျင့်တွေအလုပ်လက်မဲ့ဖြစ်ခဲ့ရတယ်လို့ဆိုရတယ်။ဒါ့အပြင်ကိုဗစ်ကာလမှာခီးသောလုပ်ငန်းကဏ္ဍအတွက်ထုတ်ချေပေးထားတဲ့ချင်းငွေရဲ့80ရာခိုင်နှုန်းကိုပြန်မဆက်နိုင်သေးဘူးလို့လည်းစစ်ကောင်စီနိုင်ငံပိုင်မီဒီယာစာမျက်နှာမှာဖော်ပြထားပါတယ်။ကိုဗစ်ကာလမတိုင်မီ2019ခုနှစ်အထိပြည်သွင်းခီးသွွားကုမ္ပဏီပေါင်း4300ကျော်ရှိခဲ့ပေမဲ့လက်ရှိမှာ2000ကျော်သာလိုင်စင်ပြန်လည်လျှောက်ထားပြီးအမှန်တကယ်လဲပတ်နေတဲ့ကုမ္ပဏီပေါင်း200ကျော်သာရှိတယ်လို့လည်းဖော်ပြထားပါတယ်။စစ်ကောင်စီအနေနဲ့လာမယ့်ပြည်နယ်ရာသီမှာဥစားပေးလဲပတ်တဲ့ခီးသွွားဒေသ14ခုကိုထုတ်ပြန်ထားပေမဲ့ကရင်၊ကယားနဲ့မွန်ပြည်နယ်တွေမပါဝင်ဘူးလို့လည်းသိရပါတယ်ရှင်။လာမယ့်အောက်တိုဘာလ15ရက်နေ့မှာကြာရောက်မယ့် NCA ရဲ့ရှင်းနှစ်မြောက်နှစ်ပတ်လည်အခမ်းအနားကိုတက်ရောက်ဖို့အတွက်စစ်ကောင်စီဖက်ကနေဖိတ်ကြားမှုကိုလက်ခံရရှိတယ်လို့ပူမူးကြီးနော်ဘူးကပြောပါတယ်။ဒါပေမဲ့ NCA နှစ်ပတ်လည်နေ့မတိုင်းခင်အော်တိုဘာလ10ရက်နေ့မှာ KIA ဌာနချုပ်ရှိရာလိုင်းစာအနီးမုံလိုင်းချက်စစ်ပေးဆောင်စခန်းကိုစစ်ကောင်စီဖက်ကနေပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့ပြီးလူပေါင်း90လောက်ကထိခိုက်ဒေဆုံးမှုဖြစ်ခဲ့ပါတယ်။အဲ့ဒီလိုပုံကျဲတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီရဲ့ငိမ့်ချင်းရေးဆွေးနွေးပွဲဟာစစ်မှန်တဲ့ငိမ့်ချင်းရေးဆွေးနွေးမှုဖြစ်မှာမဟုတ်ဘူးလို့ကချင်လွတ်လပ်ရေးတမတော် KIA ရဲ့ပြောရေးဆိုခွင့်ဖြစ်တဲ့ပူမူးကြီးနော်ဘူးကအခုလိုပြောဆိုထားပါတယ်။အော်အဲရှိပါတယ်။ဒါပေမဲ့သူတို့ပြောတဲ့ငိမ့်ချင်းရေးဆွေးနွေးဖို့ဆိုတာအခုမျိုး
ီလူလူထုကိုတတ်ဖြတ်ပြီးမှဆွေးနွေးငွေရေးဆွေးနွေးတာရင်းချမ်းရေးဆွေးနွေးတာဆိုတာတဘာဝမချပါဘူးအဲအဲ့ဒါကြောင့်စစ်မှန်တဲ့ဆွေးနွေးပွဲစစ်မှန်တဲ့ငွေရေးဆွေးနွေးပွဲရင်းချမ်းရေးဆွေးနွေးပွဲတော့ဟုတ်မယ်လို့ကျွန်တော်ကတော့မထင်ဘူးနော်စစ်ကောင်စီဘက်ကငင်းချင်းရေးဖိတ်ခေါ်ဆွေးနွေးပြီးတစ်ဖက်မှာကလည်းလေချောင်းနဲ့ပုံကျဲတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်စစ်ကောင်စီဖိတ်ခေါ်တဲ့ NCA အခမ်းအနားကိုတက်ရောက်ဖို့အတွက်ပဟိုကော်မတီကလည်းတီးခြားတဲ့ထုတ်ပြန်ချက်မရှိသေးတဲ့အကြောင်းအခုလိုဆက်လက်ပြောဆိုထားပါတယ်။ခုတစ်ကြိမ်ကတော့ပဟိုကော်မတီကတော့ဒီမှာမှထုတ်ပြန်တာကျွန်တော်တို့ကိုဒီတရင်ဌာနတွေကိုပြောတာတော့မရှိဘူးပေါ့နော်။ဒါသာကတော့လက်ခံရရှိသေးဆိုတဲ့တရင်ကတော့ရပါတယ်။အမေအဲဒီခန္ဓာတဲ့မနာမတဲ့ပူလာဆိုတဲ့အပိုက်ကတော့ခုတည်းကဘာမှညံကြတာမရှိဘူးပေါ့နော် NCA ရှစ်နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကို NCA လက်မဲ့ရေးထိုးထားတဲ့ဒိုင်းတာလက်နက်ကင်အဖွဲ့အစည်းတွေနဲ့ NCA မရေးထိုးရသေးတဲ့ဒိုင်းတာလက်နက်ကင်အဖွဲ့အစည်းတွေကိုဖိတ်ကြားထားတဲ့အကြောင်းစစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပါတယ် NCA ရှစ်နှစ်ပြည့်အခမ်းအနားကို NCA လက်မဲ့ရေးထိုးထားကြတဲ့အဖွဲ့ဝင်တွေထဲကရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP မွန်ပြည်တစ်ပါတီ NMSP ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ကရင်အမျိုးသားအစည်းအရုံး KNU KNLA BC လာဟုဒီမိုကရက်တစ်အစည်းအရုံး LDU နဲ့ဗဟိုအမျိုးသားလွတ်မြောက်ရေးတပ်မတော် BNLO တို့ကတက်ရောက်မဲ့အကြောင်းလဲတည်င်းရရှိထားပါတယ်ရှင်ချင်းပြည်နယ်မှာဆက်အနာသိမ်းပြီးနောက်နှစ်နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီကိုခုခံတွန်းလှန်နေတဲ့ချင်းကာကွယ်ရေးတပ်ဖွဲ့ဝင် CDF 330ကျော်ကြာဆုံးပြီးအဲ့ဒီထဲမှာချင်းအမျိုးသမီးတော်လှန်ရေးသမား15ယောက်ပါဝင်တယ်လို့ချင်းရဲရအဖွဲ့ချုပ် ICA ကထုတ်ပြန်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်ရှင်။စစ်တပ်အာဏာသိမ်းချိန်ကနေအော်တိုဘာလ၁ရက်အထိချင်းပြည်နယ်မှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးပူးပေါင်းတပ်တွေအကြားတိုက်ပွဲပေါင်း950နီးပါးဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့ပြပရန်သူအလားတနစ်ကြီးတနစ်ငယ်နဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့် CDF အဖွဲ့တွေမှအမျိုးသားရဲဘော်196ဦးနဲ့အမျိုးသမီးရဲဘော်15ဦးတို့ကြာဆုံးခဲ့တယ်လို့ ICA မှဒုတိယညွှန်ကြားရေးမှူးစလိုင်းပန်ဆွီဆန်ကပြောပါတယ်ကျွန်တော်အယောက်300ကျော် civilian နဲ့ဆိုရင်အယောက်900ကျော်အသက်ပေးခဲ့ရကျွန်တော်ဒီချက်ကိုပြောအသက်ပေးရအောင်မလားစစ်ကောင်စီကတော့လာတိုက်နေမှာပဲဒါပေမဲ့ကျွန်တော်တို့ဘက်ကလည်းဘယ်လိုမျိုးနေလန်းနဲ့ပြန်တော်လန်းပင်တယ်လက်နဲ့ချင်းချင်းဆက်လက်ပြောတော်လန်းနေဆိုရင်ကျွန်တော်တို့ပြည်ဆုံးမခုတ်တဲ့ပူပူပြောများလာလိမ့်ဒါပေမဲ့ကျွန်တော်တို့ဒီတော်လန်းကိုကောင်းဆောင်နေတဲ့ကျွန်တော်တို့ချင်းကောင်းဆောင်တွေကနေဒီမှာဘယ်လိုမျိုးချိုးပြောင်းတွေအခွင့်အရေးတွေနဲ့ကျွန်တော်တို့ဘယ်လိုမျိုးပြန်လုပ်ကင်တယ်ဆိုတဲ့ဟာကိုစဉ်းစားအချင်းတန်နေဒီလားဆိုတဲ့ဟာလေးကိုကျွန်တော်အနေနဲ့ပြောချင်တာ CDF ရဲဘော်ရဲမေတွေကြာဆုံးမှုမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်15ဦးမြေမြုံမိုင်းကြောင့်23ဦးဖမ်းဆီးခံရပြီးနှစ်ဆက်တက်ဖြတ်ခြင်းကြောင့်17ဦးတည်တည်ဖြောက်ဖို့အလောင်းမီရှိုတက်ဖြတ်ခံရမှု5ဦးဒဏ်ရာရရှိပြီးစေဝါကူတာခွင့်မရရှိလို့ကြာဆုံးသူက17ဦးရှိခဲ့တယ်လို့ ICA အစီရင်ခံစာကဆိုပါတယ်နှစ်ဖက်ထိပ်တိုက်တိုက်ပွဲဖြစ်ပွားမှုကနေချင်းကာကွယ်ရေးတပ်ဖွဲ့ဝင်235ဦးထိကြာဆုံးခဲ့ရပါတယ် CDFမတူပီတပ်ဖွဲ့ကလည်းတော်လန်ရင်နှစ်ခွဲကျော်မှာရဲဘော်24ဦးကြာဆုံးခဲ့တယ်လို့ CDF မတူပီမှာတာဝန်ရှိသူကပြောပါတယ်ယခုချိန်ကြည့်ပေါ့ပြေးဆက်ရတဲ့ဟာကအတက်ပေါ်များစွာနဲ့ကျွန်တော်တို့ဒါမတူပီအနေနဲ့ရောချင်းပြည်နယ်ဒီနေ့အနေနဲ့အများကြီးတော်လေးနားများသွားပြီဆိုတော့ကျွန်တော်တို့အာနာတင်ကိုကျွန်တော်တို့နီလန်ပေါင်းစုံနဲ့ဆန့်ကျင်တော်ထမ်းတဲ့ခါဒီလိုမျိုးတက်ပေးတာတွေရောပြီးတော့အိုးရင်ဆင့်ထားပြီးမှတပြေးတဲ့လူတွေရောဒါစစ်စင်တာနဲ့ပြေးဆက်ရတဲ့ဒီလူအားလုံးတွေရောဒါတနေ့တစ်ချိန်ကျရင်တော့ဒီအောင်မြင်မှုကြည့်ရမယ်လို့ကျွန်တော်တို့ဟုတ်တယ်လေဆိုတော့ဒီပြင်းလေးချရတာတော့ဖျက်ရတာတော့လေဒါတော့ကောင်းတာပေါ့တော်လိုင်းရေးနှစ်နှစ်ခွဲကျော်အတွင်းချင်းပြည်နယ်မှာစစ်ကောင်စီကကလေးငယ်24ဦးအပါအဝင်ဓမ္မဆရာတွေနဲ့ပြည်သားပြည်သူ218ဦးတပ်ဖြတ်ခဲ့ပြီးချင်းပြည်သူ1000ကျော်ဖမ်းဆီးခံခဲ့ရတာမှာလက်ရှိမှာ900ကျော်ကအကျဉ်းထောင်တွေထဲဖမ်းဆီးထိန်းသိမ်းခံထားရပါတယ်လက်ရှိမှာချင်းပြည်သူတသိန်းကျော်ဟာအိန္ဒိယနိုင်ငံတဲကပြည်နယ်တွေနဲ့ချင်းပြည်နယ်အတွင်းအခက်အခဲများစွာနဲ့စပေးချောင်းနေရပြီးမလေးရှားနိုင်ငံမှာချင်းဒုက္ခသည်7000ကျော်ရှိတယ်လို့ ICA ကထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။